Hello အားလုံးပဲမင်္ဂလာပါကျွန်တော်တို့ဒီဗီဒီယိုလေးမှာကျွန်တော်တို့ဘာအကြောင်းပြောကြမလဲဆိုရင်ကျွန်တော်ဒီမှာကျွန်တော်ရဲ့ခိုင်းလို့ပဲ website တွေကို scratch ကနေရေးတဲ့ဟာလာလိမ့်မယ်အဲဆိုဒီကောင်นี้ခိုင်းလို့ကျွန်တော်ဒီမှာ responsive နဲ့ static site ကိုရေးတော့မှာမဟုတ်ကျွန်တော်ဒီမှာ react ကိုသုံးပြီးတော့မှ dynamic website တခုကိုဒီမှာစမ်းပြီးရေးမယ်ပေါ့အဲဆိုဒီကောင်นี้ dynamic website ဆိုတော့ဒီကောင်ရဲ့အလုပ်တွေကဘာတွေရှိမလဲဆိုရင်ကျွန်တော်ဒီမှာအခုမြင်နေရတဲ့အတိုင်းပဲကျွန်တော်ဒီမှာ design တချို့တော့ပြီးပြီဒါပေမဲ့တချို့ပိုင်းတွေမပြီးသေးဘူးပြောမယ်ဆို fully ဟိုကျွန်တော်တို့ fully website ရေးရဖြစ်လိမ့်မယ်ပေါ့အဲဆိုဒီ website လေးရဲ့ကျွန်တော်ပထမဆုံးကတော့ဒီမှာ e-commerce လိုမျိုး something ကိုဒီမှာဒီ channel မှာရေးပြဖို့ပဲဒါပေမဲ့အခုဒီမှာကြည့်လိုက်နာမည်တော့ e-commerce ဆိုပြီးတာဒါပေမဲ့အခုမြင်တဲ့အတိုင်းပဲကျွန်တော်ရေးမှာကသူကပြောမယ်ဆိုvector graphic တွေကို download ဆွဲလို့ရတဲ့ website ပေါ့အဲဆိုကျွန်တော်ဒီမှာဒီခုမြင်နေရတဲ့ showcase ဆိုတာဒီ free vector လေးတွေပြီးရင်ဒီမှာ tag လေးတွေနဲ့ select လုပ်လို့ရမယ်ပြီးကြရင်ဒီမှာ discount တွေလည်း check out လုပ်လို့ရမယ်ပေါ့အဲဆိုအခုဒါလေးပြောရမယ်ဆိုကျွန်တော်တို့က React ကိုသုံးမယ်ပြီးရင် data fetching တွေပြီးရင် backend အနေနဲ့တွဲပြီးတော့မှကျွန်တော်ဒီကောင်ကိုfully dynamic website ကိုကျွန်တော်ဘယ်လိုရေးမလဲပေါ့အဲဆိုကျွန်တော်ဒီမှာ scratch project စရနေပြီးတော့မှနောက်ဆုံး CSS ရေးတာတွေပါအကုန်လုံးကိုကျွန်တော်ဒီမှာ series တစ်ခုအနေနဲ့ရေးတော့မယ်ပေါ့အဲဆိုရင် awesome stuff အဲဆိုကျွန်တော်ဒီမှာ design တချို့ကတော့ကျွန်တော်ထပ်ဆိုပါတော့ဒီမှာနှစ်ခုပဲပြီးသေးရဲ့အဲပါလဲဆိုဒီရဲ့ detail page လေးရဲ့ဒီမှာနှိပ်လိုက်တဲ့ခါမှာကျွန်တော်ဒီမှာ dialog ရောက်သွားတယ်ပေါ့အဲဆိုဒီမှာတစ်ခုရှိတာကဒီကောင်นี้ပြောရမယ်ဆိုကျွန်တော်တို့ဒီ completely dynamic ဖြစ်လိမ့်မယ်ဘာလို့ဆိုဒီခုမြင်နေရတဲ့ဒီ home page ကစာတွေပြီးကြတော့ဒီအောက်က tab ပုံတွေ background တွေဒီပြောမယ်ဆိုကျွန်တော်တို့ fully customizable ပြန်လုပ်လို့ရမယ့် website ပေါ့အဲ့လိုမျိုးပြောမယ်ဆိုရင်ကျွန်တော်ဒီ admin အနေနဲ့ manage လုပ်လို့ရတဲ့အပိုင်းတွေပြီးရင်ဒီရဲ့ content တွေဆိုတာဒီပြောမယ်ဆို data အသေးမဟုတ် data action နဲ့လာလိမ့်မယ်အဲ့လိုမျိုးအပိုင်းလေးတွေအဲ့ဆိုကျွန်တော်ဒီ front end အတွက်ကို react ကိုသုံးလိုက်မယ်ဒီမှာ back end နေလဲသူအနေနဲ့တတ်ရှိလိမ့်မယ်ပေါ့အဲ့ဒီမှာကျွန်တော်တို့ပြောမယ်ဆို react ရဲ့ features တွေဖြစ်တဲ့ react ရဲ့ features တွေကိုသုံးပြီးတော့မှအခုတို့ completely dynamic ဖြစ်တဲ့ website ကိုဘယ်လိုရေးလို့ရမလဲဆိုတော့ဒီကောင်လေးကိုကျွန်တော်ဒီ channel မှာဆွဲသွားမယ်ပေါ့အဲ့တော့ပြောရမယ်ဆိုရင်ဒီမှာ React ရဲ့ basic knowledge လောက်ပဲသိပြီးတော့မှအဲ့လိုမျိုး project တွေကိုဘယ်လိုမျိုး start up လုပ်လို့ရမလဲမသိဖြစ်နေဒါပြီးကြတော့နောက်ထပ်ဥမာReact ကိုတော့သိတယ်ဒါပေမဲ့အဲ့လို data fashion တွေဘာတွေအဲ့လိုမျိုးတွေမှာနည်းနည်းလေးခက်ခဲရှိနေဆိုရင်ဒီမှာဆိုရင်နည်းနည်းအကူအညီဖြစ်ပါလိမ့်မယ်cool အဲ့ဆိုရင်ပြီးကြတော့ကျွန်တော်ဒီမှာဆိုရင်တခုလုံး updation နေတာအဲ့ဒါဘာလဲဆိုဒီမှာဒီရဲ့backend ကိုဒီမှာဆိုရင်လည်း backend ကိုကျွန်တော်တို့ရေးတဲ့အခါမှာဆိုရင်လုံးဝ totally ဒီရဲ့ကိုပိုင် API နဲ့ရေးမယ်ပေါ့အဲ့ဆိုကိုပိုင် API ဆိုတာကျွန်တော်ဗာရေးသွားမလဲဆို code တွေတော့ရေးမှာမဟုတ်ပါဘူးဆိုဒီမှာ strappy ဆိုရဲ headless CMS တခုရှိရဲအဲ့ဆိုကျွန်တော်ဒီမှာ headless CMS ဆိုတာဘာလဲပြီးကြရင်ဘာလို့သုံးလို့ရတာလဲအဲ့လိုမျိုးလေးတွေကျွန်တော်တို့ဒီမှာနည်းနည်းလေးသူရဲ့ customization နဲ့ပြီးရင် strappy ရဲ့ strappy အကြောင်းလေးတွေနည်းနည်းပါမယ်ပေါ့အဲ့ဆိုကျွန်တော်ဒီရဲ့ series မှာဆိုရင် react အကြောင်းပါလိမ့်မယ်ပြီးရင်ဒီရဲ့ backend မှာဆိုရင်ဒီ strappy အကြောင်းပါလိမ့်မယ်ပြီးကြရင်နောက်ထပ်ဒီ strappy ဆိုတာပြောရမယ်ဆိုကျွန်တော်တို့လိုချင်တဲ့ API တွေကိုကိုလိုချင်တဲ့ပုံစံအတိုင်းကိုdashboard ကနေပြီးတော့မှလုပ်လို့ရတယ်ပြောမယ်ဆို beginner တွေအတွက်ဆိုတော်တော်အဆင်ပြေတယ်ဘယ်လို beginner မဟုတ်ပါဘူးတော် project တွေဆိုရင်ဒါနဲ့လုပ်လိုက်ရင်ကိုအများကြီးအဆင်ပြေတယ်အဲဆိုနောက်ဆုံးဒီကောင်ကြီးကိုကျွန်တော်ဘယ်လို deploy လုပ်ကြမလဲအဲ့လိုမျိုးတွေအတွက်ချက်ကြည့်ကြပါပြီးကြရင်နောက်ထပ်တစ်ခုကဘာလဲဆိုတော့ကျွန်တော်ဒီမှာဒီ strappy သူ့ရဲ့ default အရာဆိုရင်သူဒီ REST API တွေကိုထုတ်ပေးတယ်အဲဆိုဒီနောက်ဆုံးကြရင်အဲ့ဒါဒီနောက်ဆုံးပိုင်းဖြစ်လိမ့်မယ်အဲ့ဒါဒီမှာ REST API အပြင်နောက်ထပ်ဘာလဲ GraphQL နဲ့ဆိုရင်ဒီ strappy နဲ့ပေါင်းလိုက်ရင်ဘယ်လိုမျိုးတွေအများကြီး powerful ဖြစ်တဲ့အပိုင်းလေးတွေအဲ့လိုမျိုးလေးကျွန်တော်ဒီမှာစမ်းရေးကြည့်ကြမယ် Okay အဲ့ဆိုဒီမှာပထမဆုံးအနေနဲ့တော့ကျွန်တော်ဒီမှာ React ကနေစမှာပေါ့ကျွန်တော်ဒီမှာမျက်နှာကနေစမယ်ဒီ front end မှာဒီ front end design လေးတွေကိုအရင်ဆုံးဆွဲမယ်ပြီးကြတော့ဘာတွေလာမလဲဆိုတော့cool stuff အဲ့ဒီမှာ front end ကနေရေးဆွဲမယ်အော်တခုရှိရကျွန်တော်ဒီ website ကိုတော့ responsive တော့မရေးတော့ဘူးပါလို့ဆိုတော့ကျွန်တော်ဒီမှာ cover လောက်ရမှာဒီအများကြီးပဲဆိုတော့အဲ့တော့ကျွန်တော်ဒီမှာဘယ်လိုလဲ desktop first အနေနဲ့ပဲရေးသားလိမ့်မယ်ကိုယ့်အနေကို responsive ရေးချင်လဲရေးကျွန်တော်ဒီမှာ responsive အတွက် design တော့မဆွဲထားဘူးအဲ့တော့ဒီမှာပထမဆုံးအနေနဲ့ကျွန်တော်ဒီမှာ project ကို set up လုပ်ကြပါဘောလိုအပ်တာတွေအဲ့ဆိုဒီမှာကျွန်တော်တို့အခုဒီပါဆိုရင်ကျွန်တော်တို့ React project ကိုစပြီးတော့မှ set up လုပ်မယ် okay အဲ့ဒါဒီမှာကျွန်တော် VS Code မှာvector ဆိုတဲ့ဟာလေးကျွန်တော်နာမည်လေးပေးထားတယ်အဲ့ဒါကျွန်တော်ဒီမှာReact ကိုကျွန်တော်ဗာသုံးထားမလဲဆိုရင်ကျွန်တော်ခါရီလုပ်နေကြအတိုင်းပဲ create React app create React app ကျွန်တော်ဒီမှာ create React app တခုလုပ်သွားလိမ့်မယ်အဲ့ဒါဆိုကျွန်တော်ဘယ်လိုလုပ်လို့ရလဲဆိုရင်VS Code ရဲ့ terminal ကိုဖွင့်လိုက် npx create React app okay ဒါဆိုရင်ကျွန်တော်တို့ဒီ dot လေးရဲ့တဘောကကျွန်တော်ဒီ file မှာ project စောင့်မယ်လို့ပြောလိုက်တာပဲအဲ့ဒါဒီမှာ npx ဆိုပြီးကိုယ့်ရဲ့ React project ကို create လုပ်လိုက် cool အဲ့ဒါဒီမှာ backend ပိုင်းကိုတော့နောက်ပိုင်းမှာသွားမယ်ကျွန်တော်ဒီမှာ front end တွေကိုရေးကြအောင် okay ပြီးကြရင်ဒီမှာ resource အနေနဲ့ဒါစောင့်နေတဲ့အချိန်မှာ recommend ပေးချင်တာကျွန်တော်တကယ်တော့အရင်တော့ vector graphic လေးတွေလုံးမလို့အဲ့အချိန်မှာကျွန်တော်ဒီမှာ figma ရဲ့ plugin တွေကိုရှောက်ကလေးကြည့်တဲ့အခါမှာ figma မှာဆိုရင်သူ့မှာဒီ plugin လေးရှိတယ်အဲ့ပါလဲဆိုဒီမှာ factory 3D element ဆိုတဲ့ဟာလေးဒါလေးတွေကပြောမယ်ဆိုရင်ဒီလိုက် 3D object လေးတွေကျွန်တော်ထည့်ထားတယ်နောက်က background လေးဒီရဲ့ rocket လေးတွေအဲ့ဒါဒီကောင်ကဒီ plugin လေးကပါလဲဆိုfree 3D object တွေကျွန်တော် design ထဲမှာသုံးလို့ရတယ်ဒါဆိုအများကြီးအဆင်ပြေရတာအဲ့ဆိုကျွန်တော်ဒီမှာvector app ကနေပြီးတော့မှထားပါတော့
ခုလိုမျိုး 3D ပုံစံတွေရောသွားတယ်ဆိုတော့အဲ့ဒါကြောင့်ပဲကျွန်တော်ဒီ plugin ကိုတွေ့သွားလို့ကိုအဲ့ဒါ figma သုံးတဲ့အမှာကို website မှာတစ်ခါတလေ plugin ဒါမျိုး 3D object လေးတွေထည့်ခြင်းတယ်အဲ့ဒါဆိုကိုက 3D ကိုလည်း hack code လိုက်မလုပ်ချင်ဘူးဆိုရင်ဒီမှာဒီကောင်လေးတွေကပြောမယ်ဆိုတချို့တော်ရုံတန်ရုံလေးတွေတော့ဒီမှာ shape လေးတွေဘာလို့အဲ့ဒီလုပ်လို့ရတယ်ဒီမှာ factory 3D element ဆိုတာလေဒီ figma ရဲ့ community plugin မှာတစ်ချက်ရှာကြည့်သူဒီမှာသူကနေသူကြည့်လို့ရတာတွေပြီးကြတော့ဒီမှာပေါ့ material တွေအမှာအရောင်တွေပါတွေကိုကနေကိုစိတ်ကြရွေးချယ်လို့ရတယ်ဒီလိုက်သူဒီထဲမှာလည်းတော့မှအဲ့လိုမျိုး built in ဟာလေးပါတယ်ခုဒါတော့ပြောပြတာအဲ့ဒီမှာကျွန်တော်ရဲ့ project create လုပ်တာပြီးလောက်ပြီအဲ့တစ်ချက်ကြည့်ကြအောင် VS Code ခေါ်အဲ့ဒီမှာ build လုပ်နေdownload ဆွဲနေတော့ကျွန်တော် internet line ကအရင်စင်မပြေဘူးcool stuff အဲ့ဒီမှာကျွန်တော်ပြောရမယ်ဆိုရင်ကျွန်တော်တို့ရဲ့ပထမဆုံး React app ကိုရပြီပေါ့အဲ့ဒါပြီးကြရင်နောက်ထပ်ဘာတွေလုံးမလဲဆိုကျွန်တော်လိုအပ်တဲ့ dependency တွေတခါလေးသွင်းလိုက်မယ်အဲ့ဒါဘာလဲဆို create react app တို့ဘာလို့လုံးမှာပေါ့sorry react router dom လို့လုံးမှာပေါ့ yan add react router dom ရတယ်ကျွန်တော်ဒီမှာ react ဒီကောင်လေးပြောမယ်ဆို basis walkthrough ဖြစ်တဲ့အတွက်ကြောင့်မလို့ဒီ react ရဲ့ features တွေရောကျွန်တော်သုံးထားတဲ့ features တွေရောအကုန်လုံးကိုသုံးရင်းနဲ့အဲ့လိုမျိုး cover လုပ်သွားမှာပေါ့ဒီမှာဒီ crash course ပုံစံမျိုးပို့ဖြစ်လိမ့်မယ် okay အဲ့ဆိုဒီမှာရပြီကျွန်တော်ဒီမှာဆိုရင်ကျွန်တော် react router လေးတွင်းပြီးပြီဒီမှာ react လေးလုပ်ပြီးပြီအဲ့ဒါဒီမှာတချို့တော့ component structure လေးတော့ကျွန်တော်တို့ boilerplate လေးတွေတော့ကြိုရှင်းထားလိုက်မယ် okay အဲ့ဒါကျွန်တော်ဘယ်လိုလုပ်ရလဲဆိုရင်ဒီ source file နဲ့ဟာတွေအကုန်လုံးကိုဖြတ်လိုက် cool stuff အဲ့ဒါဒီမှာအကုန်လုံးကိုဖြတ်လိုက်အဲ့ဒါကျွန်တော်ဒီကောင်တွေအကုန်လုံးကိုကျွန်တော် scratch ကနေပြီးတော့မှတပိုင်းချင်းစီပြန်လုပ်မှာပါ okay ဒီမှာ sas ကိုသုံးချင်အောင်ရတယ်အဲ့လိုလုပ်လို့ရတယ်အဲ့ဒါထားပါတော့ကျွန်တော်ဒီမှာ app.css okay ပြီးကြရင်နောက်ထပ်ပါလာမလဲဆိုရင် app.js cool အဲ့ဆိုဒီမှာနောက်ထပ်ပါလာအောင်မလဲကျွန်တော်ဒီမှာ component ကို create လုပ်ရမှာပေါ့ rfc react functional component အဲ့ဆိုဒီမှာကျွန်တော်တို့ဒီ default function လေးကိုရပြီအဲ့ဆိုနောက်ထပ်ပါလုပ်မလဲဆိုတော့ကျွန်တော်တို့ရဲ့တည်တဲ့အတိုင်း react ရဲ့ public node ထဲမှာသွားထည့်ဖို့ index.js okay index.js အဲ့ဆိုဒီမှာလည်းကျွန်တော်တို့ဒီမှာလည်းပါလာမလဲဆိုတော့import react from react ဆိုပြီးလာမှာပေါ့ import react from react cool အဲ့ဆိုပြီးကြရင်နောက်ထပ်ပါလာမလဲဆိုရင်ဆိုပါတော့ကျွန်တော် import app from ကျွန်တော်အဲ့ခုန app.js တဲ့ကောင်ကိုကျွန်တော်တို့ import လုပ်ဖို့လုံးပါလေapp ပြီးကြရင်ကျွန်တော်ဘာလုပ်မလဲဆိုတော့ react router react dom ကိုလုံးပါ import react dom from ကျွန်တော်ဒီမှာဆိုရင် react dom ပါ okay အဲ့ဒီမှာရပြီကျွန်တော်နောက်ထပ်ဘာလုပ်မလဲဆိုတော့ react dom okay ဒါမျိုးလေးကျွန်တော် render လုပ်ပြအောင်လေကျွန်တော်တို့element ကို okay render ren ဒီ render ဒါပြောရမယ်ဆိုကျွန်တော်အရှိမလေးပြောခဲ့ပူပါတယ်အဲ့ဒါပါလဲဆိုကျွန်တော်တို့ရဲ့ app ကြီးကိုpublic ထဲက document.getElementById getElementById သူရဲ့ react ရဲ့ default အရာဆိုရင်သူဒီ root element okay root အဲ့ဆိုဒီမှာကျွန်တော်တို့ရဲ့ app ဒီ react ရဲ့ public ထဲကဒီထဲမှာကျွန်တော်တို့ render လုပ်ပြီးသားဖြစ်သွားပြီ okay အဲ့ဆိုရပြီကျွန်တော်ဒီမှာဆိုရင်ဘာတွေလုပ်လို့ရရလဲဆို cool stuff အဲ့ဆိုဒီမှာကျွန်တော်တို့pretty cool ရပြီပဲအဲ့ဆိုဒီမှာကျွန်တော်တို့ react app ကိုကျွန်တော် server လေး run နိုင်အောင်မယ်ဟုတ်တယ်မလားအဲ့ဘာလို့ဆို yan stat ဆိုပြီးလုပ်လိုက်အဲ့ဆိုကျွန်တော်ဒီမှာ npm stat ဆိုလဲအတူတူပဲကိုကြိုက်ရသုံးလို့ရတယ်အဲ့ဒီမှာကျွန်တော်တို့ရဲ့ပထမဆုံး react ရဲ့ component လေးရပြီပေါ့h1 hello world okay အဲ့ဒါမှာကျွန်တော်တို့ရဲ့ဟာလေးစမြင်ရပြီ okay အဲ့ဆိုဒီမှာဆိုရင်ကျွန်တော်ဒီမှာအဲ့ဆိုဒီနောက်ဗီဒီယိုမှာဆိုရင်ကျွန်တော်တို့ component တွေ setup လုပ်မယ်ပြီးရင်ကျွန်တော်တို့ရဲ့ခုန design ကိုစပြီးတော့မှရေးလိုက်မယ် okay အဲ့ဆိုဒီ video တော့ဒီလောက်ပဲနောက်တစ်ပိုင်းမှာတွေ့ကြပါဦး